အလုံးမင်္ဂလာပါဗျာ ဒီနေ့14ရက်8လ2024ဗုဒ္ဓဘုရားမနက်9:20မိနစ်ခန့်ချိန်တပည့်တော်ပူဇော်သောဘေဇင်းအင်္ဂလိပ်ဂရမာအခြေခံအင်္ဂလိပ်စာသရာသင်ခန်းစာများပူဇော်ချက်အပိုင်း28စာတင်ပူဇော်ဖတ်ကြားပေးပါတော့မယ်ဗျာ online မှာကြည့်ရှုလေ့လာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါအားလုံးကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေလို့ဥစွာဆုတောင်းပတနာပြုပေးပါရယ်ဗျာ။ကဲပူဇော်ချက်အပိုင်းဘယ်လောက်ရောက်ပြီလဲ။အပိုင်း28ဒီလိုဟိုနေ့ကသွားရတဲ့ဂရမလေးစမေအမှပတ်စစ်အဲ့ဂျစ်တီပိုင်ဆိုင်မှုဗျာနာမဝိသေသနာဆိုဝါတလုံးရင်မိုင်းကျွန်တော်ဤအဲ့မှာဘာသာစစ်အခြေအနေနဲ့နောင်နဲ့ပေါင်းရင်နဲ့မနေ့တော်ကလည်းစပြီးပြောခဲ့တယ် subject object complement ရမယ်ဘာရမှာတော့အဲ့မှာသူဤသာသူမတို့ဤကသင်ဤလွယ်သူဤဆိုတာဘာပေါ်ကြီးတော့ဘာသာစစ်အခြေအနေကာသားဆိုတာဘာတော့နာသူမတို့ဤလည်းပဲဘာတော့သူမတို့ဤကဘာတော့ကာဘာတော့သိင်းလွယ်မှာသိင်းရဲကပါတော့လွယ်ကပါတော့အဲ့ဆိုတော့ရေးတဲ့ကလည်းပဲရှင်းနေဘာသာစစ်အခြေအနေနဲ့နောင်ပေါင်းပါမလားဘလေးမှာတော့ဟေးဆန်တော့သူတို့ဤကားဆိုရင်တရားခါသိင်းရဲလွယ်ဆိုရင်ယောဘတ်အဲ့လိုသွားမယ်အဲ့တော့သိသွားပြီဟေးစကဘိုင်ပေါ်ကြီးတော့ဘာသာရေးဒီစမ်းကပါတော့အဲ့နှစ်ပုတ်ပေါင်းရင်ဘာရရပြောတော့စပ္ပဇာ object complement ရရင်မဘာစပ္ပဇာနေရာမှာထားတယ်ဆိုဒီလိုပေါ့သူဤသားသည်စာသင်ခန်းထဲမှာရှိသည်ဒါဘယ်နေရာထားသွားတာကျွန်တော်တို့ဒီသူရဲ့သားကိုလမ်းမှာတွေ့ခဲ့တယ်ဒါဘယ်ဘယ်နေရာမှာထားတာမောင်မောင်သည်သူဤသားဖြစ်သည်ဘာတော့မောင်မောင်စီဖြစ်သည်ဘာဖြစ်လာတော့အဲ့လိုပြောတာသူမတို့ဤကအတူတူပဲသွားမယ်အောက်ကဆက်သွားမယ်ငါဤမိမသူတို့ဤတက်တာတင်တို့ရဲ့အိမ်အဲ့လိုမလားငါရဲ့မိမခွဲမိမအဲ့လိုမျိုးလေးတွေပေါ့အဲ့လိုခွဲတက်ရတယ်ပုံတိုင်းမှာခွဲပြီးတော့မှရေးတဲ့ခါကျတော့သူ့အတိုင်းပဲအပေါ်မှာပြောထားတဲ့အတိုင်းသူ့အတိုင်းဆိုတာကဘာသာစစ်အခြေအနေနဲ့နောင်ပေါင်းမှာမလားငါဤမိမငါမိမပေါ့အဲ့ဘယ်လိုရေးမလဲဆို my wife my wife သူတို့ဤတ္တသူတို့ကဒဲတ္တကိုလာပြန်ပြီပေါ့ box ကာဒန်စာဒန်ပေါင်းဆိုမဲ့ box their box သူရဲ့တက်တာ box စာတန်တွေကလည်းမဟုတ်ခါတန်စာတန်ပါမယ် box their box သူရဲ့တက်တာသင်တို့ရဲ့အိမ်ပြော your house you are လို့နဲ့တန်မဆိုနဲ့ပြောတာပြီးသားစတဲ့ကတတန်ပဲဘယ်လိုဆိုမှတော့ your house ပါတော့သင်ရဲ့အိမ်သင်တို့ရဲ့အိမ်အတူတူပဲအဲ့မို့ငါကပေါင်းတာဘာနဲ့ဘာနဲ့ပေါင်းတာတော့ဘာသာစစ်အခြေအနေနဲ့နော်အဲ့မှာ subject object complement ရတယ်မပြောဘူးလားဥပမာပေါ့ငါကြီးမိမသည်နော်ငါကြီးမိမသည်ဆေးရုံမှာရှိသည်ဒါဘယ်နေရာမှာထားသုံးသွားတော့သူတို့ဒီငါကြီးမိမကိုလမ်းမှာတွေ့ခဲ့တယ်ဘယ်မှာထားတာတော့နော်များများသည်လှလှသည်ငါကြီးမိမဖြစ်သည်ဆိုရင်ဘယ်နေရာမှာထားသုံးသွားတော့နောက်တစ်ခါသွားမယ်အဲ့ရှင်းမှာပဲပတ်သက်တဲ့အခြေအနေနဲ့နောက်နဲ့ပါရင် SOC ရတယ်ဆိုတော့ရှင်းမှာပဲဘေယာကြီးဘေပရပိုဇယ်ချင်းဆိုတော့ဘာလေးတော့
ဘုရားနေရာပြဖို့လွတ်ပြန်ပြီတော့ဦးစည်းဘောဦးဆောင်ဘော preposition ဆိုတဲ့ပါဘောကြီးထည့်ရတော့ဦးစည်းဘောဦးဆောင်ဘောလောက်ပါမေးတယ်ဖြေလေးကိုနေနေပါခက်ခဲ့ပြီဖြေလေးအရှိဆုံးမှထားတာဦးစည်းဘောလာလို့ဒီကောင်ပြောင်းမယ်ဆိုတဲ့ဟာလေးဘုန်းကြီးကမေးနေတာတွေ့ရလျှောက်အောင်လဲပလေးတွေပိုင်းအောင်နေနေအဲ့ဒါမကြိုက်တာခုနပြောတဲ့ possession အခြေအနေနဲ့နောက်နေပိုင်းရင် subject object complement ရတယ်ပြောတယ်အဲ့ရှိမှဘာလေးထည့်တာတော့တကွာကြည့်မျိုးလုံးကအဲ့လိုပြောမတို့ကစိတ်ဆိုးအောင်ငါ့ကိုလောက်တာ proposition ဆိုတဲ့ဟာဘာပေါ့ပြတော့ဥသာဥစည်းပေါ့ဥသာပေါ့ရှေ့ရတဲ့ဥစည်းလာပြီဆိုရင် तू ကဘာဖြစ်သွားပြီတော့မလဲဖြစ်ပြီဒါကြောင့်မို့ဘယ်တော့ပေါင်းတော်ဒီမှာပြောဘာရဲ့ဘာရဲ့ပေါင်းတာတော့လို့အဲ့မှာကြည့်မယ်သူတို့ရဲ့ကားထဲမှာငါရဲ့အခန်းထဲမှာအဲ့မှာခွဲမယ်သူတို့ရဲ့ကားထဲမှာဆိုတဲ့ပုံကိုခွဲအလုပ်ဝါတတာလုပ်နေရတော့ဘာကြီးခက်နေတော့ခွဲဆိုခွဲလိုက်ပေါ့ပုံလေးတွေ၃ခုပြထားတာမတွေ့ဘူးလားပြန်ခွဲဆိုဗမာလူရင်းဆိုရည်ရကကြရင်အနေပစစစ်အကြေးလေးကိုရည်ရမှာလားဘယ်ကောင်းရည်ရမှာတော့သူတို့ကြီးကားထဲမှာဆိုတော့အထဲမှာဘယ်ကောင်းဆိုက်ရမှာအင်းဆိုတော့ proposition ရည်ရမှာမလားပြီးရင်ဘာရည်ရမှာတော့ပစစစ်အကြေးလေးကဘာလဲတော့အဲသူတို့ကြီးဆိုတော့ဘာရည်ရမှာတော့ဒါရရည်မယ်ပြီးရင်ဘာရည်ရမှာတော့နောက်ကဘာလဲတော့ကားလို့ဆိုနော် in their car ငါတို့ရဲ့အခန်းထဲမှာအဲ့မလဲခွဲအထဲမှာပါတော့ရေးလိုက်ပါရေးပါတော့အင်းပြီးပါရေးပါတော့ရေးပါရေးပါတော့ငါးရက်ကပါတော့နောက်တော့အထဲမှာပါတော့အဲ့တော့ငါးရက်အခန်းထဲမှာမလားပြီးတော့ချင်းနောက်ကအခန်းပါတော့နော်ရေးရကဘလို့ရေးတော့ပြန်ခွဲမအင်းကပါတော့ဒဲရခါကအင်းမိုင်ဘရိုနဲ့ခွဲတတ်ပါပြီအောက်ကတစ်ခုဖတ်မယ်တင်းဤဇပွဲကုံအောက်မှာပြောစပတ်ပုတ်ခွဲအဲ့လိုခွဲတတ်တယ်အဲ့လိုခွဲပြီးပြီဆိုမှရေးမယ်ရေးတဲ့အခါကျရင်တွေ့ရလျှောက်ရေးမနေနဲ့အပေါ်မှာပြောခဲ့တယ်ဘယ်ကောင်စဦးစည်းရမှာတော့နော်နေရာပြဖို့လိုချင်ဘယ်ကောင်စရေးရမှာတော့ဘယ်ပေါ်စင်းစရေးတဲ့အခါကျတော့တင်းကြီးတပွဲခုံအောက်မှာဆိုတော့ဘယ်ကောင်စရေးမှာတော့အောက်မှာအောက်မှာကပါတော့ under ပြီးပါရေးမှာဘယ်စစ်အခြေတွေကဘာကြီးတော့ဘလို့ရင်ပါတော့နောက်ကပါရင်ပါတော့နောက်ကပါတဲ့တော့ဘလို့ရင်မလဲ table table ဘဲဆိုရင်အော်နဲ့ရောက်အော်တွေ့ရရောက်အော်မယ်အတန်တွေလေးသူများပြောတယ်နားထောင် table အဲ့တော့ဘာတန်လာတန်လေးကို ball ဆိုတဲ့ပုံစံမျိုးလေး table မဘ apple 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 ဆိုရင်အဲ့လိုအော်ရမှာမဟုတ်ဘူးကလေးတွေကဗမာတိုင်းကြောက်ကြောက်ပြီးတော့အပဲ့အပဲ့မင်းကြီးတော့အပဲ့လားအတန်တွက်ကအမ Apple နောက်တော့ကသွာ
ငါတို့ရဲ့ရေအိမ်ပေးမှာအဲ့လိုရေးပဲရေးမဲ့ခါကျပလေးမှာတော့ beside our lake ချင်းချင်းလေးအဲ့တော့ခွဲပြပြီး under က preposition your က preposition မစတိ possessive adjective table now beside ကပိုက်တော့ our lake ဆိုတာအဲ့လိုသုံးခုပေါင်းလို့ချင်းပါရတယ်ပြောတော့ဥမာပေါ့တခုပြောချင်းမေးနော်သင်္ဤသပွဲကုံသင်္ဤသပွဲကုံသည်သူတို့ရဲ့ကားထဲမှာရှိသည်ဟုတ်ပါလားအသင်္ဤသပွဲကုံသည်သူတို့ရဲ့ကားထဲမှာရှိသည်ဆိုတဲ့ပုဂ္ဂိုလ်ပုတ်ခွဲစမ်းရောက်တယ်ဘက်ကိုရင်ခွဲလို့မပြောဘူးလားဘာသင်္ဤရောက်လို့ပြန်ပြီလို့အဲပိန်းတာတွေမကြိုက်တာပုံဒီဝါကြကိုပုတ်ခွဲဆိုရင်ဘယ်လိုလျှောက်ခွဲပြန်ပြန်ပြောပါတော့ဘယ်ကားထဲမှာရောက်ရောသူတို့ဤကားထဲမှာတခိုင်းပြီးပေါ့ဘယ်ရိုက်ပုတ်စေပုတ်တွေခွဲမယ် SBOC MPT ကဝါကြဆိုဘေးနေရလေဝါကြဆိုဝါကြတိုင်းခွဲလေဘာလျှောက်အောင်လားညပြမယ်တင်းဤသပွဲကုန်သည်သူတို့ဤကားထဲမှာရှိသည်ပုတ်ခွဲဘာလျှောက်အောင်လားခွာဝါကြကိုခွဲတာလည်းမသိပုပ်ကိုပုပ်စုကိုပြန်ခွဲတာလည်းမသိပတ်တခါပြန်ပတ်အဲ့မှာဘက်ကပါတော့ဘယ်သူရှိခဲ့တော့ဘယ်သူရှိခဲ့တာတော့ဘယ်မှာရှိတာတော့ဘယ်တော့ရှိတာခွဲအစပြန်ခွဲဘယ်ကဘယ်ရတော့ပြောရှိခဲ့ဒီကဘက်လို့ပြောရင်ဘယ်ကောင်းစားရေးမှာစမ်းချက်ကပါတယ်တော့အဲ့ဘယ်လိုရေးမှာတော့နော်ဒီမှာတီချတဲ့ပုံစံလေးဆို The Japanese student လို့ပြော Article ရဲ့ adjective ရဲ့နောက်ရပေါင်းမယ်လို့မပြောဘူးလားအဲ့မှာចောင်းသားတယောက်လို့မပါဘူးမဲ့ဒီចောင်းသားတွေကဂျပန်ចောင်းသားလို့တီချတယ်ဆိုရင်ရှင်းမှလည်းပြောတယ်နော်အတိုင်းဒရိုက်ဘာအတိုင်းဒရိုက်ဘာလို့လို့ပေါ့ the time driver လို့ဥမာတို့ပေးခဲ့တယ်မလားเนาะ or so on နေနေအဲ့မှာ article adjective ရဲ့နောင်ရဲ့သုံးလုံးပေါင်းမှာနောင်ရဲ့ adjective ရဲ့ adjective ရဲ့နောင်ရဲ့ပေါင်းလို့မရသေးဘူးသုံးခုပေါင်းအောင်ရှင်းမှာမပြောခဲ့ဘူးလားအဲ့ဒါတော့ဘယ်လိုရေးမှာတော့ပြန်ပြောတာကျောင်းသားများဆိုတော့ s ပါလားမပါဘူးလား s ပါရင် s ပါတဲ့အတန်ဆိုကွာနော်ပြီးရင်ဘာရေးရမှာတော့အခုကဘာရေးထားရတော့စပ္ပကျပြီးရင်ဘာရေးမှာတော့ဘက်ကနဲလားများလားဘာလို့များတာဘာလို့များနေရတော့စပ္ပကျကများလားမများဘူးလားအဲ့တော့ဘာရေးမှာတော့ဘာလို့အာမေးရတာတော့မနေ့ကကိုထောက်စားရမလားအချိန်ကဘယ်ကာလကြီးဖြစ်နေတော့အဲ့တော့ဗာနေရေးမှာတော့အဲ့တော့ပြန်ဆိုစပ္ပကျကိုရင်ဆို The Japanese student စပ္ပကျ where back ပြီးဗာရေးမှာတော့ဘလေးကဗာနေတော့အဲ့ပုဂ္ဂိုလ်ခွဲတဲ့သူရဲ့အိမ်သားမှာသူရဲ့ပုံစုကိုခွဲဗာရေးတော့အဲ့တို့ရဲ့အိမ်သားမှာဖြစ်သွားပြီမလားအဲ့တော့ရေးတဲ့ကဘယ်လိုရေးမှာတော့ဒ
their house ပြောပါတော့နောက်ပါကြံသေးတော့ထိုင်ရပါတယ်တော့မလေးမှာတော့အဲ့တော့ဆိုလဲတော့ the Japanese studentsရတဲ့တည်းဟုတ်ပြီနော်ဒါဘာဝကြိုက်တော့ negative question ဆို the japanese question လောက်အဲ့မှာနောက်တစ်ခုဆိုနောက်တစ်ခုကဘာလဲเออวัสบายลาวะนะบักโกชาบักกะบาโรเบตูอาชีดาโรตูมาลุเปียมีตูมาลุยอมมาซะตูมาชีดาล่ะบะตูชีดาโรตูมาแกเบมาชีดาโรဘယ်တော့ရှိရလဲ။ရှိနေတာ။အဲ့တော့ဒီမှာပုတ်တွေခွဲမယ်။ဘက်ကဘက်ကပါတော့ရှိနေတာ။ပြောနားစပ်ပြောပါ။ရှိနေတာ။မောင်ခွဲတဲ့ခါကျတော့ရပါပြီထားလိုက်။ကဲအဲ့တော့ရေးမယ်ဘယ်ကောင်စရရမှာ။စပ်ပြချက်ကပါတော့နော်တကယ်တည်းကျတော့တူမပေါ့တူမကဘာလို့တူမတော့အဲပိုင်ဆိုင်မှုကိုပြတာတူမဆိုတာမင်းတူမမဟုတ်ဘူးမင်းကြီးတော့တူမလည်းမဟုတ်ဘူးဘာလို့တူမတော့အဓိကကရှိတာကတူမရှိတာလားတူမရဲ့တူမရှိရလားနော်တူမကဲအဲ့တော့ရေးမယ်တူမရဲ့တူမစပ်ပချက်ကိုစရည်တော့ဘယ်လိုမှာတော့ needs လို့ဆိုမယ် NIC needs needs လို့ဆိုဘယ်လိုတော့ needin ic လို့ခေါ်မယ်နော် harness ပြော harness တမရဲ့တမလို့ဖြစ်သွားပြီကဲအနည်းလားများလားအနည်းအနည်းဆိုတော့ကြည့်မယ် subject နဲ့ဘာဖြစ်မှာတော့အဲ့တော့ဘာနဲ့ရေးမှာတော့ဘာလို့ what's နဲ့ရေးတာမရှိတဲ့ပဲပြောတာဘာလို့နေ what's နဲ့သုံးရတာတော့ပြီးရလားဆိုတဲ့အချိန်ပြောက်ကိုထောက်တာမလားအဲ့တော့အတိတ်လားပြစ္ဆုတ်ပန်လားအဲ့တော့ harness was la why harness is la harness was be be ဘာရေးမှာတော့စပ်ပြက်ပြီးပလဲပြီးဘာရေးမှာတော့ဘလေးရပါတယ်တော့သူဤအခန်းထဲမှာအိုက်ဘဝခွဲဘလို့ခွဲမလို့သူဤအခန်းထဲမှာဟုတ်ပြီအဲ့တော့ချစ်မင်းရေးတဲ့ခါကျဘလို့ရေးမှာတော့အဲ့တူဤဆိုတာကနော်တူဤဆိုတာသိပြီအဲခန်းဆို living room လို့သုံးမယ် living room ပြော living room room ဆိုတာအခန်း living ဆိုတာကသူကအရှင်ထားတဲ့အခန်းခေါ်တာပေါ့ living ဆိုတာကရှင်သန်နေရှင်သန်နေအခန်းပေါ့ဥမာပေါ့ရှင်သန်နေအခန်းဆိုတာကအရှင်များလည်းတည်နေလို့မရဘူးကိုယ်လည်းတည်နေမရဘူးတခြားလူလည်းနေလို့မရဘူးအဲခန်းဆိုတာဝင်မဲထိုင်မဲပြီးထွက်သွားမယ်အဲ့လိုမျိုးမလားဒီအခန်းအရှင်ပဲတူတိုင်းတူပိုင်မဟုတ်ဘူးအင်းတိမ်မှာရှိတာမှာအေခန်းလို့ပြောတာနဲ့အေခန်းဒီဧည့်သည်လာရင်လာမယ်ကြက်တဲ့ဧည့်သည်လာထိုင်ရှင်မြားလဲအင်းရှင်လဲအိတ်လို့မရဘူးအမြဲတမ်းအင်းရှင်အိတ်တွေလဲဧည့်သည်လာရင်မပြောရတော့ထားပြရမလားဒါကြောင့်မို့သူ့ကိုရှင်တန်နဲ့ room အများသူကနေကျင်တဲ့လူနေအစဉ်ပြေလို့နေကြတော့သူ့ဘယ်လိုခေါ်တော့ living room ဘယ်လိုခေါ်မှာတော့ living room အဲ့ဒါလို့သုံးမယ် in his living room ပြောဘယ်တော့ကတော့ဘယ်လိုရေးတာတော့အဲ့တော့ကောင်းစရာဟာနီးစ်ဒါပါပြတာတော့သူမကြီးပြလာကသူအိမ်ကထဲမှာရှိတယ်ဟာနီးစ်သူမကြီးသူမကဝက်ရှိတာ in this living room အိမ်ကထဲမှာနော်ပြီးခဲ့တဲ့ last month ဒါကဘာဘာကြိုက်တော့နဂရီလောက်မယ်နဂရီလောက်တဲ့ခါကျတော့ဘတ်တူပြီးနောက်မှာနော်ထက်ဆိုလိုက်question out
လွတ်မရောက်လာတော့ဘူးဟမ်ဘာလို့ရလိုက်ရောနေကျွန်မမနေ့ဥဒမဆိုဟလားဥမဘူးဥစနေဘူးမြန်မာရှိအာဇာရအာဇာရဆိုဘာပြောတာအာကျအာဇာရဆိုဘာပြောတော့ဘာကျင်တာဟမ်အဲ့ရစကားနဲ့ပြောမယ်ဆိုဘယ်လိုပြောမလဲဘာကျင်တာဟမ်အဲ့ရစကားနဲ့လေအဲ့ရစကားသိတာဟောင်းနေဘဝမ်းမန်းရှိုးတို့ဓဏိရေကြီးတို့ဟမ်ရေနံကြီးတို့ပြောတဲ့ပုံစံအဲ့ရစကားရဲစကားဆိုသိလားတော့ဟမ်ဘယ်လိုပြောတာပြောကြည့်တယ်ဟမ်အကျင့်ဘာကျင့်ဟမ်အာစာရအကျင့်ဆိုတော့ဘာကျင့်တော့လို့တရားကျင့်တာဟမ်ဟမ်ဘာကျင့်တာဘာမကျင့်ဘူးလဲဟာဘာမှမကြည့်ဘူးတော်ဘာမှမကြည့်မဲ့လည်းဘာလို့အာစရာတို့မဲ့တာလဲဆရာတော်ကြီးမဲ့ပြီလားဟင်အယက်စကားဆိုတာရှိရလေအယက်သူအယက်သားတွေပြောတဲ့စကားမကြဘူးလားဟင်အယက်သူအယက်သားပြောတဲ့စကားပြောမယ်ဆိုရင်အဲ့မှာခေမာကြီးတို့ပြောတဲ့စကားပေါ့မင်းနောက်ကခေမာကြီးရှိတယ်ကြည့်တယ်မအောင်ရှိတယ်ကြည့်တယ်တော့မှရှိလားရှိရဲ့အဲ့တော့တကယ်အောင်လားမင်းကနှက်ထွက်မှကြောက်လားစာဆိုရင်လည်းနှက်ထွက်မှကြောက်လားဟာလားနှာခေါင်းပိတ်ပြီဟမ်ဘာလို့မင်းတကယ်အောင်တာလားနမ်းကြည့်တယ်တပုတ်နေအာပုတ်စော်နမ်းလားနမ်းကြည့်တယ်ဘာနမ်းလဲလို့နမ်းကြည့်တယ်မခွန်းအောင်ထားတယ်နမ်းကြည့်ဘာမနမ်းဘူးလားအာသိကြလို့လားတော်ဟမ်ဝါစလာကြီးရာအကျင့်ဆိုတာဘာကျင့်တော့လို့ဘာကျင့်တာကျင့်ဟမ်ဘာကျင့်တာတရားတွေဘာကျင့်တာလဲတရားတွေဘာကျင့်တယ်ဘယ်တော့ကျင့်ဘူးတော့အရင်တော့ကျင့်ဘူးလေဗျအရင်တော့ကျင့်တယ်အခုရောဘာမကျင့်တော့အခုကဘာကျင့်တာဟုတ်ကဲ့ဘာမှမကြည့်ဘူးဗျ။ဘာမှမကြည့်တော့ဘူး။တော်။မနေ့တော့ဥပစာရကိုစာမေးခိုင်းနေသူပေါ်ပိုက်လာတွေ့ပိုက်လာ။တော်တွေ့ပါပြီ။ဟမ်ဖြူစင်ဝဲဝါတွေ့ပိုက်လာ။မတွေ့ဘူးဗျ။ဟမ်မတွေ့ဘူးရလား။မရောက်ပါတော့။မပါဘူးဗျ။မန်းဖြတ်သွားတာအိမ်မန်းဖြတ်သွားတာဘာမှပါမအောင်။ဟမ်။အရှင်မြတ်နဲ့ပါတော်တော်အဲ့ဒီတက္ကမလေးရ။ဘာမှမတော်ဘူးရ။ဟမ်ဘာမှမတော်ဘူးရ။သိကြလို့လား။တမ။အဲ့ဒါစာဆက်တင်လိုက်အောင်မယ်ကွာ။ဘာမှမတော်ဘူးဆိုလေ။နောက်ကျမှစာမေးမယ်နော်။တမ။အဲ့မှာဒီနေ့ adjective မျိုးပြောင်းမယ်။အခုပြောင်းမယ့် adjective က degree adjective လဲခေါ်မယ်။ဘာ adjective တော့အတော်မလည်းပဲ quality adjective လဲခေါ်မယ်ဘယ်လိုခေါ်မှာတော့ quality adjective အဲ့လိုမှမဟုတ်ရင် quantitative adjective ပြော quantitative နောက်တော့ကအဲ့တိုင်းမပြောချင် stated adjective stated adjective နောက်တော့ပြောဘာဖြစ်နိုင်သေးတော့ descriptive adjective ပြောဘယ်လိုပြောမလို့ descriptive အဲ့မှာရှင်မြများများဝင်ပါရနော်စာမေးတာ45မှာပါတယ်မလားပါပါအမျိုးမိတွေပေါ့သာဆရာမောင်းဆောင်ကအမျိုးပေါ့ဒီအမိကိုမှဲ့တဲ့ခါမှာเนาะအမိ5မျိုးလောက်မှဲ့ထားတယ်ဘယ်နှမျိုးမှဲ့ထားတော့အမိ5မျိုးလောက်မှဲ့ထားတယ်เนาะပရိယတ်တွေမတူတာပဲရှိတယ်ပရိယတ်ပုတ်တွေကွဲသွားတာကွဲသွားတာပဲရှိတယ်ဒါပေမဲ့အနှစ်သာရတော့ဒါပါပဲအရေသေးပြတဲ့နာမဝိသေသနာကိုပဲပြောတာဘာပြောတာတော့အရေသေးပြတဲ့ဆိုတာကဂုံလို့လည်းပြောလို့ရမှတ်တာเนาะဂုံင်္ဂါကိုပြတယ်နာမဝိသေနာဂုံတို့အဆင့်တန်းတွေပြောတာ
နော်အမှတ်ကြည့်မယ် degree adjective quality adjective quantitative adjective stated adjective descriptive adjective မလားအဲ့မှာအရေးသေးပြနာမဝိသနာနော်ဒီပြီးတော့ဒါဒီယူနိတ်လိုက်ဖတ်သွားမယ်နော်ဒီပါဝါပန်ထဲကလိုက်ဖတ်မယ်ပြီးမှရှင်မရတို့ဟာလေးကိုတစ်ခေါက်ပြော့ပေးမယ်နော်ဒါအခြေခံလေးတွေပေါ့အခြေခံစကားလုံးတွေလိုက်ဖတ်မယ် B ရဲ့ UTI FUM ကို beautiful တခါဆိုပါ beautiful ဆိုတာကလာပတော့လာတယ်ဆိုတာပုံစံမျိုးလေးနောက်တစ်ခါ BAD bad ဆိုတော့ဆိုတယ်တို့ညံ့နေတို့ရုံးမလာတာတောင်းလို့ရတယ်နော်အများကြီးတောင်းလို့ရတယ်ဘက်ကတော့ရပြီဒါပဲသွား POR ဆိုတာကစင်ရတော့ဒီဗမာတန်တော့ပူဝါဆိုပြီးတော့အဲ့လိုကြီး order ပဲ PO ပူ OR ပူဝါဆိုပြီးလုပ်တယ်ဒါပေမဲ့သူတို့တန်လေးက POR ဒါတော့ပဲနော်အဲ့ဒါတော့ POR POR စင်ရတော့ ID rest နေတော့စင်ရနေဘူးရ clever လိမ်မာတော့NEW new တက်တော့ Hello NG long ရှိတော့ PI TTY pretty လပတ်တော့နောက်တကHONESTY ဆိုတာရိုးသားတော့ Honesty ဆိုတာရိုးသားတော့နောက်တက HAPPY happy ဆိုတာပျော်ရွှင်တော့GOD good ကောင်းတော်တော်သော GOD good ကောင်းတော်တော်သော SAYORD short တော်သော SAYORD short တော်သော PIB brief ရဲ့ရင်သော PIB brief ရဲ့ရင်သော RICA rich ချမ်းသာသော RICA rich ချမ်းသာသော BIG big ကြီးသော BIG big ကြီးသောနောက်တစ်ခါ OND OO သော OND OO သော YO ရွေးကြီးရန်ငယ်သောUGN RMI ugly ရုပ်ဆိုးသော WICKED wicked ကောက်ချက်သော SAD ဆက်ဝန်းနေသောအင်္ဂလိပ်စာတွင်တဲ့ပြောချင်တာကအင်္ဂလိပ်စာမှာဒီ quality adjective တွေပြောတာနော် degree adjective တွေပေါ့နော်အရေးသွေးပြတဲ့နာမဝိသေသနာတွေနော်ဂုံပြတဲ့ဒီဝိသေသနာတွေကမရေမတွက်နိုင်အောင်အများကြီးရှိတယ်လို့ဆိုလိုတာအင်္ဂလိပ်စာတွေနဲ့မရေပြတ်တောင်ရှိရသော်အဓိကအခုပြောတဲ့ဘာတွေဒီဒီအချက်တွေပြောဘာအချက်တွေတော့အဲ့မှာအရှင်မြတ်မြတ်စောင့်တဲ့အတိုင်းလေးတစ်ခေါက်ဆိုပြမယ်လိုက်ဖက်ကြတစ်ခေါက်ပဲတော်တော်လေးအဲ့မှာဂုတ်ကောင်းတော့ဆိုလိုက်ဘက်ဆိုတော့ရိချမ်းသာတော့ဖူဝါစင်ရတော့အဂလိယုတ်ဆိုတော့ဖတ်ဝါတော့သင်ပိန်တော့ကူအေးတော့ဂလက်ဝန်တာတော့လေးစီပြင်းတော့ပြင်းတာတူတူပဲနောက်တော့ happy ပျော်ရွှင်တော့နောက်တော့ clean တန်ရှင်းတော့နောက်တော့ clever လိမ်မာတော့ stupid မိုင်မဲတော့နောက်တော့ small သေးငယ်တော့နောက်တော့ bitchy တော့လာချီတော့ညူတက်တော့အိုးဟောင်းတော့ဦးတော့ဟိုင်မြင်တော့လိုနေတော့လောင်းရှိတော့ရှော့တူတော့ပရတီလာပတော့ beautiful လာပတော့နေရိုချင်းတော့ white ချေတော့ red နီတော့ green စိမ့်တော့ဖိမက်ကြောကြတော့ဝမ်နေတော့ဝတ်ဆိုတော့ဒရိုင်းချောက်တွေ့တော့ရန်ငယ်တော့ငယ်တယ်နုတယ်တရားတယ်နော်စိချိုတော့ဘိတာခါတော့ဆက်ဝမ်နေတော့ဝိုက်ဖြူတော့ဓာတိညပ်ပန့်တော့ဟေတီချမ်းမာတော့အေးမချမ်းမာတော့polish my man dog wine so yain dog no honest yoda dog wicked kaok chit dog lucky kan kaung dog ya bi no da ja lo da le dia
လာတပြီးတော့ဆောင်ထဲမှာရှိတဲ့အကုန်ဆိုပြတယ်ဒါကြတော့တကယ်တမ်းကျတော့ဒါတရားမကုန်နိုင်အောင်မခန့်နိုင်အောင်မရင်မရွက်နိုင်အောင်အများကြီးရှိတယ်ဒါလို့ဆိုရင်ဒါအခြေခံစာတင်ဖို့တပြီးတော့လုပ်ပြီးတယ်အဲ့တော့တခုသွားမယ်အဂျစ်တွေမျိုးဆက်မယ်အာထီကေရဲ့ဒီဂရီအဂျစ်တွေရဲ့နောင်းရဲ့လို့အဲ့လိုအဓိပ္ပာယ်ရမယ်ပေါင်းမယ်ပြောဘိုင်းဘိုင်းတော့ရှင်းမတော်တာခုပေါင်းခဲ့တယ်အာထီကေရဲ့အဂျစ်တွေဆိုတာကprovide agent ရဲ့နာဘိုင်ဘိုင်ပေါင်းတာတော့ article provide agent နာရှင်းမတော့ပြောခဲ့တယ်မလားเนาะအဲ့မှာပါလဲဆိုတော့ဂျပန်ចောင်းသားတယောက်တို့မြန်မာចောင်းသားတယောက်တို့စသဖြင့်မသုံးလားအခုကျတော့ article နဲ့ဒီမှာ agent ကဘိုင် agent တို့အဲ့နောက်မှကျမှနာအဲ့လိုပေါင်းလို့ချင်းရင်ね subject object complement ရတယ်ပြောပါရတော့subject object complement ရတယ်ဥမာကြည့်မယ်လမ်းပသောမိန်းကလေးတယောက်စင်ရဲသောကလေးဆိုတဲ့ပုံစံကြည့်မယ်လမ်းပသောမိန်းကလေးတယောက်ဆိုလိုက်အဲ့ဒါလေးကိုခွဲလိုက်လမ်းပသောမိန်းကလေးတယောက်ကိုပို့တယ်လိုက်ခွဲတဲ့အခါလမ်းပသောဆိုတာဘာလဲတော့မိန်းကလေးဆိုတာတယောက်ဆိုတာစင်ရဲသောကလေးမှာစင်ရဲသောကဘာတော့ကလေးဆိုတာနော်တယောက်လို့ပါလားဟုတ်ပါဘူးမပါဘူးဒါတော့အဲ့မှာရေးတဲ့ကလှပတော့မိန်းကလေးတယောက်ကိုရေးတယ်ရေးတဲ့ကဘယ်ကောင်းဆိုက်ရမှာအာတီကယ်ကဘာရေးမှာတော့အာတီကယ်တယောက်ဆိုတော့ပါတော့အေးပြီးရင်ဘာရေးမှာတော့ဒီရေးချက်တဲ့ကဒီမှာလှပတော့လာမိန်းကလေးလာအဲ့လှပတော့ဆိုတော့ပါတော့ beautiful ပြီးမှဘာရေးမှာတော့နောက်ကပါတယ်တော့အဲ့ကြမို့ရေးတဲ့ခါကျတော့ a beautiful girl ပြောပါတော့ဟမ် girl အာသန်ပြောငါးခါလောက်ပြောစမ်းအာသန်လို့ပြောစမ်းအာသန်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 အေးနောက်တစ်ခါကျရင်ဟိုဂဲဆိုပြီးတော့လာလို့ရဒီမှာတွေ့မယ်နော်တရားရင်မေးဦးမယ်ရှင်ပြမရဘူးအဲ့ဒီ GIL ကိုเออเกเลอเอเดนเนี่ยลายเนาะဒီမှာဒါပါတော့လာပါခေါ်တော့ဟမ်ဒါပါတော့ကွန်ပျူတာကီးဘုတ်မဟုတ်လားတွေ့ဘူးလားကွန်ပျူတာဟာတွေ့ဘူးလားဟမ်ဒီကီးဘုတ်တွေ့ဘူးလားဒီမှာဆိုင်ရတဲ့ကီးဘုတ်လေးလေဟမ်မတွေ့ဘူးလားဒီမှာကီးဘုတ်ကြီးမဟုတ်ကနန်းပေါက်ဆက်ထင်းနေလားမသိဟမ်တယ်လီဖုန်းနေတာဒါတယ်လီဖုန်းလည်းပြောလို့ရတယ်အကုန်ရတယ်ဆွဲဆောင်လို့ရတယ်ဟယ်လိုเอ้นี่ก้าวล่ะเอ้เอลอลุลุยะเด้หึเอลอนี่ก้าวล่ะบ่อะแท้ๆแท้ๆเราเวจินโลบ่าหึอะแท้อะแท้แฟชั่นแฟชั่นสายพุ่งเสร็จนี่ล่ะอะแท้อ่ะไม่ย้อมดอกบู่เด้ดอลลาร์ซี้เด็ดลุเด้อะแล้วปิจิเมပြောကျင်တာကအတန်ထွက်တဲ့ခါကျရင် GILL ကိုအာတန်ထွက်လို့ပြောတာ girl အာတန်နဲ့ girl ဟောသူများဆိုပြရင်လေလိုက်တူခိုးမှမရောက်အော်ကျင်တာအော်နေတယ်ပြီးရင်ထွက်ကျင်တာထွက်တယ်ပြောလို့လေအနေဖြစ်တယ်နော်ဇကဘုံပေးရင်လေရိုင်းအောင်မေဘာဘာဆိုလဲပြောတာဟမ်ကိုမျိုးကကြည်ရဆရာမဟုတ်ချင်းပြားများအဲ့လိုပြောရင်ရိုင်းနေเนาะတည်တန်ကြရဲ့သူကြိုးခွင်းဆွတာခေါ်တာเนาะတည်တန်ကြရင်ဘာဖြစ်တော့တည်တန်ကြကြိုးခွင်းဆွတော့ဘာဖြစ်တော့တခါတည်းဘာဖြစ်တော့တည်ရောချင်းပြားများအဲ့လိုပြင်းများများတခါတည်းတည်ပဲဟုတ်တယ်မလားအဲ့တော့ကြည့်မယ်စင်ရသောကလေးပြောပါတော့စင်ရသောကလေးတယောက်လို့ပါလားဒါမပါဘူးဆိုရင်နောက်ကြည့်မယ် his name is ဒါပါတော့ his name is asara ဘယ်မှာသုံးရှိပါကြာက his name is asara ဆိုတာဘာပါသူနာမည်သည် asara ဖြစ်သည်နော် he is the poor he is the poor boy ပြောပါတော့ he is the poor boy အဲ့လိုသုံးရတယ် he is a boy လို့သုံးလို့မရဘူးစင်ရသောကလေးလို့ပြောတယ်ဒါပေမဲ့
အဲ့ဆင်းရဲသောကလေးသည်ရှေးဝါးကြမှာဘယ်သူပြောတာတော့အာဇရာကိုပြောတယ်ဆိုပါဆိုအာဇရာကိုပြောတာပဲအဲ့တော့သိဆင်းရဲတာနော်ဘုန်းကြီးနဲ့ကွင်းနဲ့ခေါ်လို့မရဘူးမရှိဘူးပဲလုံနိုင်အောင်နော်ရင်းနဲ့ကြောင်းရတာမဆိုဘယ်ကသွားသွားဖြောင်းလာလဲမသိဘူးအဲအခန်းထဲဟိုခန်းပြေဒီခန်းပြေနဲ့ရင်းနဲ့ကြောင်းတော့ဖြောင်းနေပတ်စံလိုက်ဖြောင်းနေပုံစံရှိတယ်မနေ့ကမင်းနဲ့တဘာတွဲလာတယ်ပဲကောင်တော့ရင်းနဲ့ကြောင်းမနေ့ညနေကတဘာပါလာပဲကတော့အေးတွေ့ပါပဲဟမ်ရင်းနဲ့ကြောင်းပေါ်တာဟာလားအဲ့တော့အဲ့မှာကြည့်မယ်ရှေးဝါကြကိုရမြမြသိအောင်ပြောတာရှေးဝါကြကနော်ဟစ်နမီအာဇာရာတော့မဟုတ်နော်ဟစ်အာဇာရာပေါ့သွားပါတော့အာဇာရာဖြစ်တယ်ဟစ်နမီအာဇာရာသူနာမည်အာဇာရာဖြစ်တယ်အာဇာရာဆိုတာပြောပြီးသွားပြီမလားအဲ့တော့သူဒီဆင်းရဲသောကလေးတယောက်လို့ပြောမှာလားသူဒီဆင်းရဲသောကလေးပဲပြောလိုက်ရမလားအဲ့လိုပဲပြောမှာမလားဟုတ်ပါဘောအာဇာရာရန်ဆိုထားပါတော့နော်အရှင်မြတ်ဘွဲ့သည်အဲ့ဒီဥစဉ်ဘွဲ့သည်အာစရာဖြစ်သည်သူသည်ဆင်းရဲသောယံတပားဖြစ်သည်လို့ပြောမှလားဆင်းရဲသောယံတပားလားယံပဲလားယံတပားလို့ပြောမှလားသူ့ကိုပဲပြောတာဒါရိုက်ပြောတာလေတပားတွေပါထည့်เสียလို့သိလားနော်အာစရာဆိုတာသိနေပြီတိကျနေပြီတော့ကြောင့်သူ့ကိုတပားလို့ပြောเสียမှာမလို့ဘူးဟုတ်တယ်မလားမဘောဒီကားသည်နော်မဘောဒီကျွန်တော်ချုပ်သွားလိုက်မယ်။ဒါဒါလေးပဲရင်ပြောမယ်။အဲကြောင့်မို့စင်ရသောကလေးတယောက်နဲ့စင်ရသောကလေးနဲ့တူလား။မတူဘူး။သွားမယ်လေ။ဒီမှာလည်းပြောတယ်။ Subject Object Complement လောချင်လို့ချင်း Degree Adjective မှာဘာလေးပါခိုင်းတော့။ Article အဲကြောင့်မို့စင်ရသောကလေးကိုဘယ်လိုရေးတော့ The poor boy The poor boy ပြောပါတော့ The poor boy ဒါရပြီ။နောက်တစ်ခုသွား။သိုးသောကြားတကောင်ပြော။နောက်တစ်ခုကပါတော့အဲ့တော့သိုးသောကြားတဲ့ကောင်ခွဲခွဲတဲ့ကဘယ်လိုခွဲမလို့ရှေသောအဲ့မှာသိုးသောကြားတဲ့ကောင်နော်ကဲရေးတဲ့ကကျတော့ဘယ်လိုစရေးမှာတော့အတိကဲစရေးတော့ A ဘောသိုးတယ်ဆိုတာဒီနေမှာ B A D ဘတ်နဲ့ပဲသုံးလို့ရတယ် butကြာကထိုင်ကနောင်အစပြောအဘတ်ထိုင်ကပြောပါတော့သိုးသောကြားတကောင်တပောက်လားသိုးသောကြားတကောင်ဆိုတာ ਨੇ ကြားတွေအများကြီးပဲဘယ်ကောင်ပြောတာသိလားသိုးသောကြားတွေအများကြီးရှိမယ်တကောင်တကောင်အဲ့လိုပြောတာဟိုမှာရှည်သောမြစ်ပြောပါတော့ရှည်သောမြစ်တစ်စင်းလို့မပြောဘူးเนาะဒီစိတ်အေယာဝတီလည်းညှိုးထုတ်လိုက်ပြီဒါအေယာဝတီကိုရှင်းွားကြမပြောဘူးလားဒီစိတ်အေယာဝတီနော် the Eyabri river is now long river around river တို့ along river တို့သုံးစရာလိုသလားရှည်သောမြစ်တစ်စင်းလို့ပြောစရာလိုသလား Eyabri မြစ်လို့သိနေပြီဆိုရင်သူ့ကိုဗာပဲထဲမှာတော့ရှည်သောမြစ် Eyabri မြစ်ဒီရှည်သောမြစ်ဒီဖြစ်ဒီပဲပြောမလားရှည်သောမြစ်တစ်စင်းဖြစ်ဒီပြောမလားရှည်သောမြစ်ပဲ Eyabri မြစ်ကရှည်တယ်ပဲပြောမှာပဲအဲ့ဒါပြမြစ်ကရှည်တယ်ရှည်သောမြစ်တူတူပဲဟုတ်တယ်နော်အဲ့တော့ the long river လို့ပြောတယ်တကယ်လို့မြစ်ရှည်သောမြစ်တစ်စင်းဆိုရင်တော့ဗာဒီထဲမှာတော့အေးအဲ့မော်ဒီနေရာမှာရှည်သောမြစ်ပဲပါတယ်တော့ကြောင်းရှင်းမှာ article ဗာထည့်ပေးတော့တိကျတဲ့ article တဲထည့်တယ်မှတ်မယ်တဲရဲ့ long ရဲ့ river ရဲ့နောက်တစ်ခုသွားစာအုပ်အတိတ်တဟုတ်ရဲ့စာအုပ်ကပါတော့စာအုပ်ကပါတော့အတိတ်ဆိုတာပါတော့တောက်ကပါတော့စာအုပ်အစ်တောက်လားအစ်စ်စာအုပ်တောက်လားစာအုပ်တောက်ဓမ္မတော်ပြောရင်ကွန်ပျူတာအစ်စ်လားအစ်စ်ကွန်ပျူတာလားကွန်ပျူတာအစ်စ်အဲ့လိုပဲသုံးတာနော်ကားအစ်စ်လို့ပြောလားအစ်ကားလို့ပြောလားကားအစ်စ်အဲ့လိုပဲခွေးအလို့ပြောလားအာခွေးပြောလားခွေးအာအားတဲ့ခွေးကိုပြောတာခွေးအအဲ့လိုပဲသုံးတာခွေးအကိုအာခွေးလို့အာသောခွေးလို့သုံးတာရှိတာလို့အဲ့လိုပြောပေါ့တခါတည်းမှာအဲ့လိုသုံးလို့ရှိရဘလို့လာလားကိုကပုတ်ခွဲတတ်ဖို့ပဲနောင်းရဲ့ adjective ရဲ့အပေါ်ကွဲဖို့လို့ရေးကြည့်တယ်ရရင်တော့ကလေးတရားပြောအဲ့တော့ရရင်တော့ပါတော့ကလေးရပါတော့တယောက်ကစောင်းတဲ့တော့ကိုရေးတဲ့ခါကျတော့တောက်ကအေးတစ်တယ်ဆိုတာပါတော့နယူစောင်းကပါတော့ဘော့တော့ကိုပါရင်တော့အေးနယူဘော့လို့မဆိုနဲ့အနယူဘော့ရရင်တော့ကလေးမှလည်းပဲအပရိချိုင်ပြော
နာပေါင်းစုတွေခွဲတာနော်အာတီကေရဲ့ဒီရဲ့ကြည့်ရဲ့နောင်းရဲ့အာတီကေရဲ့ဒီရီအဲ့ကြည့်ရဲ့နောင်းရဲ့ပေါင်းတယ်ဟုတ်တယ်မလားကဲတပြီတော့တခုမေးကြည့်မယ်ဒါ subject object complete မရတယ်မပြောဘူးလားပြန်ပြောကြည့်မယ်လမ်းမတော်မင်္ဂလာတယောက်ဒီဖျားပေါ်မှာရှိသည်ဆိုပဲဘာနဲ့သုံးပါတော့ဘယ် object တော့နော်လမ်းမတော်မင်္ဂလာတယောက်ဒီဘုံကျောင်းထဲမှာရှိသည်ဘာနဲ့သုံးတာတော့ subject နဲ့သုံးတယ်နောက်တစ်ခုပြောမယ်သူတို့ဒီလမသောမင်းလေးတယောက်ကိုပိုးနေတယ်အဲဘယ်မှာသုံးတာတော့သူမဒီလမသောမင်းကလေးတယောက်ဖြစ်သည်ဘာတော့အဲ့လိုသိရမယ်ကိုရေးတာဗာလဲနော်အခုတော့ဗောအသေးစိတ်ပိုးစိတ်လေးလိုလည်းသိရမယ်ပြီးရင်ကိုက subject object complement စသည်ဖြင့်ဒါကြီးလည်းခွဲတတ်ရမယ်ဗော SOC ဘီ SOC SVOC MP တယောက်လည်းသိရမယ်ပုတ်ခွဲတာနဲ့ဝါကြောင့်ချောင်းခွဲဒါဘာပါအဲ့တော့ဒီမှာတခုသွားလိုက်ဖက်လိုက်ဒါလေးဖက်လိုက်အဲ့ဒါပါတော့ရှိခဲ့တယ်ပါတော့ဘယ်သူအားရှိခဲ့ရတော့ဘယ်မှာရှိတာတော့ဘယ်တော့ရှိတာတော့ဘာလို့ရှိတာတော့မပေါ့လားထည့်ပေးတယ်ကွာဘာလို့ရှိတာတော့မန်းနန်းတော်ထဲမှာဘာလို့ရှိတာတော့ရဲခေါ်ပါလို့လားစတက်ဖမ်းသွားလို့လားလာပါတဲ့မင်္ဂလေးဆိုတော့နန်းတဲ့ထဲမှာရှိတော့ဧကန္တတော့ဧကန္တပဲဟမ်ဘာကြောင့်တော့ဟမ်အာစရာကြီးဘာကြောင့်ဖြစ်နေမထင်တော့အကြောင်းပြချက်ကိုရှာရင်ဘာကြောင့်တော့ဟမ်မင်းကြီးခေါ်လို့နန်းတော်ထဲမှာမင်းကြီးရရှိသေးရလားအိုးကြီးရဖေးပါဟဲ့လားတပါဘောဟာချိန်တာတယ်နေမကောင်ဟမ်နိုင်ဆောင်စားမနေမကောင်နှစ်ယောက်တွေ့ပါပြီဟမ်ယင်းတောင်ရှိရဦးဒီနေ့ရောရှိတာအနမထိုင်တာလားဟာလားအဲ့တော့ကြည့်မယ်ခွဲလိုက်ပြီကွာစမ်းချက်ရေပလေးရထိုင်းရဘက်ရမရောက်လားရေးရင်ဘယ်ကောင်ဆက်ရမှာစပ်ပြက်ကပါတော့အဲ့ဒါကိုရေးမယ်လာပါတော့မင်းလေးတယောက်ကိုပြီးပြောင်းရေးမယ်ဘယ်လိုရေးမှာအပြူတီဘူကလ်ပြောပါတော့အဲ့မှာလာပါတော့တဘောမင်းကလေးရတဘောတယောက်ကတဘောမလားအပြူတီဘူကလ်ဟော်ဘီဇာကဘာကြီးတော့အခုရေးတာစပ်ပြက်ပြီးဘာရေးမှာတော့ဘက်ကဘာရေးမလို့ရှိခဲ့သည်တကယ်လည်းဟုတ်လားရှိခဲ့သည်ဆိုတာပြည့်စုံပါလားတိတ်လားအဲရှိခဲ့သည်ကိုသွားမရှိနဲ့အဲ့ဒီမှာကျောင်းအချိန်ပြဖို့ကဘာလို့ပြောနေသေးတော့အတေချာဝပြီအတိတ်အဲ့တော့ဝက်စလာဝယ်လားနဲလားများလားဟုတ်ပြီဆက်ပြလည်းပြီဘယ်လည်းပြီနောက်ပါကြံသေးတော့မလေးကပါတယ်တော့အဲ့နန်းတော်ကပါပြီတော့လောက်ပါနန်းတော်ကပါတော့အဲမှာပါတော့နန်းတော်တလုံးလုံးမပါဘူးမလားပါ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 ထည့်ပြရမှာအာတီကယ်ထည့်မှာမလားပါပါပါအဲ့တော့ပလေးမှာ in the palace ပြောမနေ့ကရဇာတိဆိုလိုက်တော့ beautiful girl world beautiful girl was in the palace yesterday was in the palace yesterday ပေါ့ဒါ affirmative negative လုပ်မယ်ဆိုရင်ဆို beautiful girl was no in the belly yesterday what you know the question low was in နော်ပြောရှင်သောចောင်းသားတယောက်ទីတဲ့លេងမာသောခလေးတယောက်ဖြစ်ခဲ့တယ်အဲ့မှာလည်းပဲပြန်ဖတ်ကြည့်လိုက်
ဘက်ကိုရှာဘက်ကပါတဲ့တော့ဓာပြီးမရှာမှာတော့အဲ့ဒါဘယ်သူအဖြစ်ခဲ့တာတော့ဘာဖြစ်ခဲ့တာတော့အဲ့ဒါတော့ဒီပုဒ်ဒီဘာကိုရေးခိုင်းတာတော့ရှိတယ်ပြောတာလားဖြစ်တယ်ပြောတာလားရှိတာလားဖြစ်တာလားဟောရှိတယ်လို့သိတယ်အတန်လို့ထွက်လာသေးတယ်မလားရှိတယ်လို့ထွက်လာသေးတယ်မလားဟမ်ဒါကရှိတာကိုပြောနေလားဖြစ်တာကိုပြောနေလားနေရာကိုပြောနေလားတရားရောက်တခုဖြစ်တာပြောတာလားแกไอ้ตัวซับเจ็กก็ซะอยู่ซับเจ็กก็บาได้တော့ပြောရှင်တော့ก็บายတော့ဟာအဲ့လိုမပြောနဲ့လीเจ้าသားบาတော့တရားก็บาတော့သုံးဖို့ပေါင်းထားတယ်မလားလိမ်မာတော့ကလေးတရားကိုလည်းခွဲလိမ်မာတော့ก็บาတော့ကလေးကတရားကအဲ့လိုသိလွယ်လွယ်လေးကောက်ရေးအောင်ပဲ SBOC တိုင်းပဲကောက်ရေးအောင်ပဲဖြစ်ခဲ့တယ်ဆိုတာတိတ်မလားမှန်ပါကဲပြောရှင်းသောចောင်းသားတရားဆိုတာ subject ကိုရေးဘယ်လိုရေးမှာတော့ a beauty happy student west clever cha ပြန်ဆို happy student west clever boy လို့ဆိုစမ်း clever cha လို့ဆိုစမ်းကွာကဲ negative လို့happy student west not a clever chaပါချင်လို့ရပြီနော်အဲ့တော့ကဲနည်းနည်းပဲကျွန်တော်ဆွဲတာကောက်ပါလေနော်ဤနေပါစလို့ကဲမြန်အောင်သွားတော့မယ်ဖိုက်တော့မောင်မောင်သည်ခွဲပုတ်ခွဲခွဲပုတ်ခွဲတဲ့ရပြီရေးကွာမောင်မောင်ဟုတ်တယ် bro in front the museum every dayအားမျိုးလေးရေးတာလွယ်လွယ်လေးတွေသိနေပြီတတိမေတီအဲ့မှာလည်းပဲခွဲတာသိသွားပြီနော်အဲ့ဒါတော့ရေးမယ်တတိမေ west နော် beside the lake lesman အဲ့ခွဲတာသိသွားပြီနောက်ပေါက်တွေတော့ကျမဆုပ်ပြမယ်အရှင်များတို့စာအုပ်လေးကိုလှမ်းကြည့်လိုက်ရှင်မြတ်စွာဘုရားရဲ့သာမဏေ48မှာကြည်တယ်လေးသက်ချက်မှာတွေ့လားအဲမှာလာပါတော့ရင်တခုဒီနန္ဒတမရှိခဲ့သည် Apparent Garden is in the valley ကိုပန်းကိုလိုက်ကြည့်တာလိမ်မာတော့ခွေးတကောင်ဒီအိမ်နောက်မှာရှိသည်ဘလို့ဆုံးမလို့ The clever dog is behind the house ဒါရသိသွားပြီအခြေခံသိသွားရင်ချက်တည်းကလာခဲ့ကုန်လှုပ်လှုပ်တတ်ပြီနောက်တော့ကဆိုနံပါတ်3မှာကြည်တော့အဲ့ဒါလည်းဘယ်လိုရေးတော့ကြီးသောဟိုတယ်ဘယ်လိုရေးတော့ The Lush Hotel is near the school B Town Hall မြို့တော်ခမ်းမကို Town Hall လို့ခေါ်တယ်နော်နောက်တစ်ခါသွားအယောဆိုးသောမင်္ဂလီများသည်ကိုပန်ခွက်တက်ပြီးဆိုလိုက်တော့ရေးတာ The Ugly Girl လို့ဆက်မယ် Near the forest အဲ့လိုသွားပြီနော်နောက်ကဒီဘက်ကလာ40ခုလမ်းအဲ့မှာရေးစရာလေးတွေရှိတယ်အဲ့လေရေးစရာကြီးကရေးမယ်နောက်ကျရင်စာအုပ်တွေလာပို့လိုက်မယ်ရှင်ပြများနော်စာအုပ်တွေအောက်လာပို့ရင်ပို့လိုက်မယ်ဥမာဦးစနေတွေစစ်နေတယ်ဒီနေ့မှာပဲစာအုပ်ကလည်းကင်ပြစ်တယ်မင်းစာအုပ်လေးတွေနော်နောက်တစ်ဆိုမြန်မာဘာတနေ့စာတနေ့လာပို့လိုက်မယ်ဆိုလိုချင်တာကစာအုပ်လာပို့မယ်ဒီနေ့ရေးဖို့ပြောတာနော်ရေးရမယ့်အလေးတွေက40ခုကြီးနေသက်ကောင်မှာပါလဲဆိုတော့အောက်မှာကြည့်ဆင်းရဲသောလောသမားတရားတို့ချမ်းသာသောလေသမားများ၆သိသောရေကန်ကျဲသောအခန်းရိုးသားသောဆရာခါသောတည်တည်များညံသောចောင်းသားများတွေ့ရမလားရိုးသောသောဧည့်သည်များဒါလေးတွေရေးမယ်အောက်မှာလဲသူမဤဆွဲဆောင်မှုရှိသောချစ်သူတို့ဟိုးအောက်ထိ18ဒီပါတော့ငါတို့ဤဟောင်းနှွမ်းသောအခန်းတွေ့လားအဲ့စကလုံးတွေရေးမယ်နော်
အဲ့လိုများများရေးမှများများရှင်းများများစဉ်းစားတတ်မယ်များများတွေးတတ်မယ်များများမှာအဲ့လိုမားလဲမားတာလည်းကောင်းတယ်မားလို့ချင်းကိုကဘာကြောင့်မားသွားတယ်ပြန်ပြင်တတ်မယ်နော်အဲ့လိုမှမဟုတ်ဘူးဆိုအတွေ့အကြုံမရဘူးပေါ့အတွေ့အကြုံမရှိရင်တကယ်တကယ်ကျတော့လက်တွေ့အဆင်မပြေဘူးဒါကြောင့်မို့အာကသာပွဲတောင်ဘောလုံးပွဲတောင်မဟုတ်တယ်မလားမပြိုင်ပြိုင်ပွဲဝင်ခင်အတွေ့အကြုံရတော့ဆိုပြီးတော့လေ့ကျင့်ရတယ်နော်အသင်းလေးနဲ့ခြေစမ်းရတယ်မလားကျော်ကျော်နိုင်နိုင်နော်ဒါကြောင့်မို့မြန်မာအာကသာကဘာကိုလွမ်းနာလားကဘာအာကသာမြန်မာကိုလွမ်းနာလားမြန်မာအာကသာကဘာကိုလွမ်းနာလားကဘာအာကသာမြန်မာကိုလွမ်းနာလားအေးကဘာအာကသာမြန်မာကိုလွမ်းနေဟုတ်တယ်လေအိုးမဘရာဇီးမှာကန်နေဟုတ်တယ်မလားအင်္ဂလန်မှာကန်နေအမေရိကမှာကန်နေဤဘာလို့ဟိုမှာ sorry တို့ဘာလို့မှာကန်နေမြန်မာမသိရဘူးလားအိုလမ်မေပွဲတွေကျင်းပတယ်ကဘာဗလာတွေကျင်းပတယ်အိုးပရီးမီးယားလိဂ်တွေကျင်းပတယ်ဗမာမသိရဘူးလားအဲ့မို့ကဘာအာကစားဘယ်လွမ်းတာလဲလွမ်းနေဦးစင်းလေးမေးကြည့်လိုက်နော်ဘောလုံးပဲမကြည့်ဘူးတဲ့ဦးစင်းမရှိတော့ပဲဟုတ်တယ်မလားအဲ့မှာရှိတဲ့နေအင်္ဂလန်မှာရှိတဲ့လူတွေလိုက်မေးမြန်မာကိုသိတဲ့သူကဘာဖြစ်တော့မရှိတော့ပဲမြန်မာကိုသိတဲ့လူကလည်းမရှိတော့ပဲအဲ့လိုဖြစ်နေကောင်းပါတယ်မြန်မာမသိကြအောင်ဆောင်းတာတမင်နော်သိနေရှုပ်ပါသလိုအဲ့တော့နောင်ပေါ်လေးတွေဖတ်ပြအောင်မယ်ကွာဒါလေးတွေမင်းတို့ရေးလို့ရအောင်အဆင်ပြေအောင်တစ်ခေါက်ဖတ်ပြမယ်နော်တစ်ခေါက်ပဲလိုက်ဖတ်မယ်ပြီးမှကျန်တဲ့အလေးသင်ပေးမယ်ဒါတပြတ်တစ်ခေါက်ပဲဆုံးမယ်ပြီးမှကိုပန်းကိုဒီလိုက်လေးကိုပြန်ဖွင့်ပြီးတော့နားထောင်ပေါ့ပြန်ပြီးတော့မှတ်နော်ပြတ်ဆုံးသွားမယ်အဲ့မှာဟိုနေ့ကဆုံးသွားလိုက်မယ်ပေါ့နော်ဒီဒီဘောင်ပန်းနဲ့ပါပိုင်တဲ့ထုတ်ပါမယ်နော်အမ HOSTEN hostel လို့ထွက်မယ် hostel ဆိုတာဘာတော့အစာကျောင်းသားဆောင်တွေပါလေပေါ့အဲ့လို hostel လို့ခေါ်တယ်နောက်တစ်ခါအောက်ကတမဲ monastery ဘုန်းကျောင်း palace နန်းတော်ဘဲလေးလို့မဆိုနဲ့ palace နန်းတော် hotel hotel lake ဆိုတာရေအိုင်းတဘာဝရေအိုင်းနေပုံးစားကရေကန်သူကနှစ်ခုတော့နည်းနည်းကွဲတယ် and lake lake ကသူက natural သဘောဆန်တယ်တဘာဝအိုင်းနေပြောတာပေါ့ဥမာ indoor အိုင်းတို့လို့အင်းလေးကန်တို့လို့ပေါ့အင်းလေးအိုင်တို့လို့ပေါ့သူကလူတွေတူးထားတာမဟုတ်ဘဲနဲ့တဘာဝလို့ယူဆလို့ရှိရင်ဒါ lake ပေါ့ပုံးဆိုတာရေကန်ကြီးနေပေါ့ဒါတူးထားတာပေါ့နောက်တစ်ခါသွားမယ် market ဆိုတာပါတော့ဇေစနေမာရောက်ရှင်ရော world ဆိုတာကဘာ world လို့ဆိုမယ်နော်အာတန်လေးနဲ့လာတန်ထားတန်လေး world way ဆိုတာကလိုင်းတဘို့တွေ college college prison town j town twitter ဆိုတာကပွဲယုံ bank ဆိုတာ bank block car ဆိုတာကဘုခတို့ block car ဆိုတာကနွားလဲပေါ်နေကားဆိုတာမြင်လဲခံနေဆိုတာမြောင်းလေးခေးဆိုတာလိုင်ကူလေးထီပေါ်ဆိုတာရေနွေအိုးလေးတွေပါလေးတွေပေါ့ရေကရအိုးတွေဝါ waterproof waterproof ဆိုတာကနော် water blue လို့ခေါ်တာပေါ့မိုးကတွေပါလေပြတာ cemetery ဆိုတာသုတ်တန် gray ရသုတ်တန် pastry ဆိုတာဆက်ရော forest ဆိုတာတက်တော့ moat မုတ်ဆိုတာကျုံနေပေါ့မန္တလေးမုတ်ဆိုတာမန္တလေးကျုံနော် moss msq ရ mox bli chas chas ဆိုတာပါတော့ christian ဘုရားကျောင်းမော့စကီတိုနက်ဆိုတာချင်းတောင်တမ်ပယ်ဆိုတာဘုရားကျောင်းဘုရားကျောင်းဆိုတာသူကဘုန်းကြီးတော်ကြီးကျောင်းနဲ့မတူဘူးဘုရားကျောင်းဆိုတာကဘုရားဆောင်နေပါလေပေါ့ဗုဒ္ဓသရဉ်သုံးဖို့ဗုဒ္ဓရုံးတို့ရဲ့သရဉ်သုံးဖို့ထားတဲ့ကျောင်းနေပေါ့ဥမာပေါ့ဟိုအာနန္ဒာတမ်ပယ်ပေါ့အာနန္ဒာဘုရားကျောင်းလို့ခေါ်တာပေါ့သူကအာနန္ဒာကဘုရားလို့လည်းပြောလို့မရဘူးအောက်မှာတကယ်တမ်းကျတော့ရုံးတင်းပေါ့ဒီအစာဦးကိုရှိခိုးတာမဟုတ်ဘူးအာနန္ဒာကြီးကဟုတ်တယ်မလားဘယ်မှာရှိတော့အဲ့အစာဦးရဲ့အထက်မှာမရှိလားလေးဘက်လေးထဲမှာရက်တော့မှုနော်ဗုဒ္ဓရုပ်ဘွားတော်တွေမရှိလားအဲ့လိုမျိုးဗုဒ္ဓရုပ်ဘွားတော်တွေကို keep in ပေါ်ထားတဲ့တိန်းထားတဲ့ဒီအစာဦးကြီးတွေကိုဒါတမ်ပယ်လို့ခေါ်တယ်ဘယ်လိုခေါ်တော့တမ်ပယ်အဲဒါမဲ့တော့ဒီဒီဖုံးတော်ကြီးเจ้าတွေကိုလည်းပဲတစ်ခါတည်းမှာနိုင်ငံခြားသားတွေကသုံးတာတမ်ပယ်လို့သုံးတယ်ဒါလည်းမှတ်ထားပေါ့တကယ်တမ်းကျတော့သူကကွဲတယ်ဘုရားเจ้าကတမ်ပယ်ဖုံးကြီးเจ้าကပါတော့ monastery ဒါမဲ့တစ်ခါတည်းမှာအတူတူသုံးတယ်ဆိုတာလေးပဲသူတို့ကမသိတော့သုံးတာပဲပြောပြောကိုကဒါအလိုက်သိပြရတယ်နောက်တော့ကတော့ train station ဆိုတာပါတော့ဘုရားရောနောက်တော့ကရှိတယ် gain station ဆိုတော့ဂိမ်းရုံတို့ရှိတယ် petrol station တို့ရှိတယ် wallet ဆိုတာပတ်စံ wallet ဆိုတာပတ်စံ a world ဆိုတာကနိုင်ငံနော်နိုင်ငံတိုင်းတွေပါရမယ်နောက်တော့က rainbow ဆိုတာပါတော့တက်တန်ရအောင်ပြောပါတော့ rainbow ကပါတော့တက်တန်နေပေါ့ရအောင်ပေါ့တက်တန်ပေါ့ waterfall ဆိုတာရေတခွန် water ကရေ fall ဆိုတာကြတာအဲ့တော့ရေကြနေဆိုတော့ရေတခွန်လို့ခေါ်တာပေါ့ toilet ဆိုတာက toilet အိမ်သာအခုဒီတွေဟဲဆိုတာကတောင်ကုန်းဟဲပီတာရှော့ကွင်းရဆိုင်အဲပေါ့ဆိုတာလေစိတ်ဝေရှင်းဆိုတာသမုဒ္ဒရာရစ်ဘာဆိုရင်ပါတော့
မြေရှင်ဘုရားမြတ်မှာရှိတဲ့ဘုရားရှော့ကိုရာဆိုင်စသဖြင့်ပါမယ်နော်ဒါလေးတွေတကားဆိုပြတာအဲအဲ့တော့ဒီဘက်မှာကြည့်လိုက်ဒါလေးကိုယဉ်ကြည့်လိုက်အောင်ပြီးအောင်သွားလိုက်အဲ့မှာခုနပြောခဲ့တဲ့ရှေ့မှာပြောခဲ့တဲ့ subject object complement ရတယ်ဆိုတာ article ရဲ့ degree adjective ရဲ့နောက်ရင်ပိုင်းပေါင်းတယ်မလားပြန်ပြောအောင် site ခုလင်ပြီးခဲ့တဲ့ article ရဲ့ degree adjective ရဲ့နောက်ရင်ပေါင်းရင်ဘာရရပြောတာပြောပြောဘာရတာတော့ article ရဲ့ degree adjective ရဲ့နောက်ရင်ပေါင်းရင်ဘာရတယ်subject object complement မရဘူးလားဥမာတစ်ခုပြောမြန်မာလိုတစ်ခုပြောကြည့်တယ်ဘာပြောခဲ့တော့လာပါတော့မိန်ကလေးတရားဩအဲ့လိုမျိုးပေါ့အဲ့ဒီပုံစံတွေရဲ့နားမှာရှေ့မှာပေါ့နော်ရှေ့မှာ preposition ဆိုတဲ့ဦးစီးပုတ်လေးပေါ့ရှေ့ဆုံးကနေဦးစီးမယ်အဲ့ပုတ်ရဲ့ရှေ့မှာဦးစီးလိုက်မယ်ဦးစီးတာဘာဦးစီးတာတော့ preposition ဘာတော့ဝိဘတ်မလားအဲ့ဦးစီးပုတ်ဦးဆောင်ပုတ်ထည့်လိုက်မယ်ဆိုရင်သူကပြောင်းသွားပြီ subject object complement မရတော့ဘာပြောင်းသွားပြီတော့ပလေရပါပြီနှကုန်းတော့လှပသောကာရစီအခုကျတော့လှပသောကာရစီဘေးမှာလို့ဖြစ်လာပြီခွဲမယ်ဒီဘုတ်ကိုခွဲကာကတစီဒုလဘလေးဖြစ်သွားပြီရေးတဲ့ခါကျတော့လွယ်ပါတယ် proposition စရေးမှာမလားအဲ့ဒါ beside a beautiful car အဲ့လိုဖြစ်သွားပြီမလားလွယ်လို့ဒါခါလေးထိုးပြတယ်နောက်တော့ကသိုးသောချားတဲ့ကောင်ဆိုတော့မဆိုတော့ကြားတော့အနီးမှာမဟုတ်လားခွဲအဲ့ပုတ်ကိုခွဲခွဲတဲ့ကဘယ်လိုခွဲတော့ရေးဘယ်ကောင်ဆက်ရေးတော့ဦးစီးပုတ်ကိုဆက်ရေးတော့ဘယ်လိုရေးတော့နီးရအာတီကဲအေပြီးတော့ဒီဂရီအကြီးတက်ကဘာတော့ဘတ်နောက်ကဘာတော့ထိုက်ကထိုက်ကသာသန်ဆိုမှထိုက်ကနီးရတဲ့ဘတ်အိုက်ကအဲ့ဒါဘာပေါ်ကြီးပဲသွားရတော့အာစိုးစားကြတော့ကောင်းနီးမှာအဲ့လိုပြောပါပြီကဲဒီမှာလည်းဖက်ပြင်းတော့ကိုရင်တပားရှိမှာခွဲกว่าရေးတဲ့ကဒီလိုဖြစ်သွားပြီ in front of a lazy nobe နော်အဲ့မှာ in front of ဆိုတဲ့ပုံကသုံးခုပေါင်းမှာ proposition မလားတဘာက article ကပါတော့ a ပြင်းနေဆိုတာကပါတော့ lazy ကိုရင်ဆိုတာ nobe in front of a lazy nobe ရပါပြီနော်ပြင်းသောကိုရင်တဘာလို့ပြောလို့ a article ထည့်တယ်ပြင်းသောကိုရင်ရှေ့မှာဆိုရင်တိကျတယ်ကိုရင်လေးကအများကြီးရှိတယ်အဲ့ဒီမှာမှဘယ်ကိုရင်ကိုယူတာတော့ပြင်းသောကိုရင်ပြောတာမလားအဲ့ကြောင့်မို့သူကဘာထည့်ပေးရတော့ article ထည့်ဟုတ်ထည့်ရတယ် article ရဲ့ဒီမှာပြောင်းသွားတယ်ဗာလေးတော့ဒါဆိုကြည့်လိုက်ပြင်းသောကိုရင်ရှေ့မှာဆိုတိကျတဲ့အတွက်ကြောင့်ဘာထည့်ရတော့ဆိုလိုက်တော့မယ် in front of the lazy novice အဲ့လိုသွားတယ်ဒါကတော့ college မှာတော့သင်ခဲ့ရတာလေ investing the education investing the future ပညာရေးကိုယင်းနှမြုံနံတာဘာဖြစ်တာတော့အနာဂတ်ကိုယင်းနှမြုံနံတာအဲ့မှာရှင်မရတို့ရဲ့ဆရာမျက်မှန်တွေ့တာမျက်မှန်ဟောဒီဘက်မှာဘယ်သူတို့ဦးကောဒါလားဦးကောတို့ဥပံဥပညာတိတိတို့ဟုတ်တယ်မလားနောက်ပါရှိသေးတယ်ဒီမှာခြေသုံးမထိုင်တာတွေ့တာခြေသုံးမထိုင်ရင်လည်းဥစဉ်နေရဆရာဖြစ်သွားတာပဲနော်ဒီမှာတော့မတော်တက်ဘူးရှင်မရတော့တန်းရတော့ဟမ်အဲ့ဒီပလိုမာပထမသုံးတော့ကအဲ့မှာနှစ်ပါးခြေသုံးမထိုင်နဲ့6ပါး9ပါးရှိတာနှစ်ပါးဆရာဖြစ်တယ်ဆိုတော့မနည်းဘူးဟုတ်လားမလားအခုကတော့ရှင်းမှာတော့မဖြစ်လာဘူးနောက်ကပြစ်မဲ့ပုံစံရှိတယ်နောက်မှာဆရာတွေရှိတယ်နော်အခုကနောက်မှာဟိုဓဏီရဆပြီးတော့ရှင်းပြန်ရောက်ဓဏီရပြီးပါတော့ဒီဘက်မှာရင်နိုင်ကြီးတို့ဟမ်ဟိုကနောက်ကပြန်ရရမဲ့ပုံစံပြင်နေခစ်ကွာပြောင်းနေဘူးဟုတ်မလားဆရာမွေးရင်ရှိရမွေးလို့မရအောင်နောက်ကမွေးမရမှာဘူးကဟမ်ဦးတနည်းကြီးဟုတ်တယ်မလားခစ်ကပြောင်းပါ့မလားဟမ်အဲ့ဆိုတော့ဩခုနကျန်နေခဲ့တာဒီပါကျန်တော့ပြီးသွားပြီကအဲ့ဆိုရင်ရှင်မြတ်မြတ်စာရေးဖို့အဲယုံနေကိုကြည့်လိုက်52ကိုကြည့်အနော်အဲ assignment လေးတွေရေးဖို့လေးကြည့်မယ်ကျန်နေရနောက်တစ်ချက်မှချောသက်ပြန်လုပ်ပေးမယ်
ထမြတ်ဆိုသည်လဝိသမားတယောက်ဖြစ်သည်အဲ့မှာတွေ့လားဟမ်51မှာ exercise ဆိုပြီးရတာတွေ့လားအာနိုးစီရတာလားလားအေးရတယ်ဘာဖြစ်လူပဲနော်အဲ့ဒီပြီးတော့ဟိုးအောက်ကိုသွားစနစ်ထိစနစ်မှာဘာရတာတော့စံကြောင်းဒီကရေကန်ရည်လည်းမှာမရှိကြပါဒီမှာကတန်တာဥတော်လို့ထားတယ်မင်းတို့စီကဘာရေးတာသုမြတ်သုမြတ်တင်ကြီးဟောဟုတ်လားတွေ့ဘူးလို့လားသုမြတ်တင်ကြီးမတွေ့ဘူးမတွေ့ဘူးပဲဘာလို့ဖတ်တာအဲ့ဒါနာမည်ပြောင်းသွားတာဘုန်းကြီးစီမှာရင်စာအုပ်တင်နေစာအုပ်တင်နေလို့ထားအောင်ပါဆိုရင်ဒီမှာဘုန်းကြီးစီမှာဟိုးခင်ရကောင်မလေးနာမည်ကိုကဘာနာမည်လဲတော့သုမြတ်တင်ကြီးရလားမတွေ့ဘူးလားအာမတော်ညံ့တာပဲအညံ့သေးတယ်ပြောမှာပဲဦးတနည်းရေးတွေ့ဘူးလားအာရင်နှင်းရောဝမ်းမင်းကြီးတွေ့ဘူးလားဟမ်လက်ကျောတော်မတော်တယ်တော်တယ်လက်ကျောတော်ဆန်ပြတယ်ဆန်ဘယ်သူတော့အဲ့လိုငါကြိုက်တယ်ဟမ်ဒီလိုဦးစင်လက်ညှိုးတော်စမ်းမင်းကဘာဘလို့သိတာဟမ်ဘလို့သိတာပြောကြည့်တယ်မာဟမ်ဘာလာယူတာစုယူဂုံပြုတော့ဘယ်ကူကွန်ပျူတာမင်းကကွန်ပျူတာလားမဟုတ်မင်းကဘာသွားကွန်ပျူတာဟိုဖွင့်ပွဲပေးတော့ဒီမှာအမ်ဘယ်သူလာတော့စုမြတ်တင်ကြီးအာမေကျွမ်းလိုက်တာဘလို့တည်တာဘလို့မှတ်မိတာဟမ်ဝမ်းမင်းဖေဘလို့မှတ်မိတာအောင်ရှင်မင်းပြောပြလို့သူမြပြောပြတယ်ဟမ်အာနောက်ဘလို့တည်သေးတော့ဒီမှာမပေါအောင်ဘွားကြီးဘွားကြီးတည်တယ်ဘွားကြီးကဟမ်ဘွားကြီးတို့ကဆရာကြီးတည်တော့ဟုတ်လားမလားပကြီးတော့ရွာလိုက်လေသေးမလားအမ်ပကြီးကဘာမှတော့ဟမ်ပကြီးတယောက်ပဲတည်တာပါဟမ်မတည်တဲ့ဦးစင်းလေးတွေတည်ကျင်လို့ရှိရင်နေကညာရလာကြည့်လဲကွာလာချောင်းလဲကွာနော်နေကညာဘာလို့မှာလာချောင်းဘယ်သူလာချောင်းလိုက်တာတော့လာချောင်းကြည့်လိုက်အနေကညာလာချောင်းကြည့်လိုက်နော်လာချောင်းမလားဘာတခါလဲမပြတာမမတည်ဘူးလဲပြောသေးတယ်ဘုန်းကြီးကတည်အောင်လဲပြောပြတာလက်ညှိုးတောင်တာအမဘယ်နဲ့လာချောင်းရအောင်တော့ငါအပြည့်ရေးယူလိုက်မယ်တည်ကျင်လို့ချောင်းကျင်လဲဆိုတခါလဲပြောတာအခုလက်ညှိုးတောင်တာဘယ်နှပါးရှိတော့တောင်တာဟင်သမီးတဲ့ငယ်ဘယ်သူလဲလို့သိကျင်နေဆိုရင်လက်ညှိုးတောင်တာဟမ်ဘယ်သူရှိတော့အာစရာကြီးသိတာသိကျင်လားမသိကျင်သေးဘူးဘွားလေးရောသိကျင်လားဟမ်ဘွားလေးကပပပဲဟလားခင်မကြီးရောနောက်ကခင်မကြီးသိတာသိကျင်လားလို့အေးမသိကျင်တာများရင်ပြီးရောအဲ့တော့ assignment လေးလောက်ခဲ့မယ်ဘယ်နှဖို့လဲဆိုတော့1 2 12เนาะ okay အဲ့ဒီကိုမလဲကြရင်ကိုယ်ကိုရေးထားခဲ့เนาะ okay that's all for today ပါဗျာ see you tomorrow ပါဗျာ